င်္ဂလာပါရှင်ကျမတို့ခိုင်ဗန်းနူပါဒီဗီရုံမြင့်တန်ချာရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါအာရာသိမ်းပြီးနောက်ပိုင်းမှာမြန်မာအမျိုးသမီးတွေဟာလူ့အခွင့်အရေးနဲ့အမျိုးသမီးဆိုင်ရာရပိုင်ခွင့်အခွင့်အရေးတွေအများဆုံးချိုးဖောက်ခံနေရတဲ့နိုင်ငံတစ်ခုဖြစ်တယ်လို့အမျိုးသမီးအခွင့်အရေးဆောင်ရွက်နေတဲ့အဖွဲ့တွေကပြောဆိုခဲ့ပါတယ်ဩဂလ24ရက်နေ့ကပြုလုပ်ခဲ့တဲ့မိမိန်နေသောဥပဒေလမ်းကြောင်းနဲ့အမျိုးသမီးအရေးဆိုတဲ့ခေါင်းစဉ်နဲ့အွန်လိုင်းဆွေးနွေးပွဲစကားဝိုင်းမှာလူအောင်သစ်ပါတီနဲ့ဒီမိုကရေစီရေးလူခွင့်ရေးနဲ့မျိုးသမီးအခွင့်အရေးဆောင်ရွက်နေတဲ့အဖွဲ့တွေကဆွေးနွေးပြောဆိုခဲ့တာဖြစ်ပါတယ်။ဒါကြောင့်ဥပဒေရဲ့အထက်မှာဘသူမှရှိမနေဖို့ဟာအရေးကြီးတဲ့ကိစ္စရပ်တစ်ခုဖြစ်တယ်လို့မျိုးသမီးအခွင့်အရေးကော်မတီစောင့်ရှောက်သူဒေါ်မေစပယ်ဖြူကဆွေးနွေးပွဲမှာပြောကြားခဲ့ပါတယ်။စနေအာနာသိမ့်ပြီချိန်ကစပြီးတော့မြမအမျိုးသမီးတွေဟာဆယ်စုနှစ်တခုကြာကြိုးပမ်းခဲ့ရတဲ့မျိုးသမီးအခွင့်အရေးတွေနဲ့ကာကွယ်ဆောင်ရွက်မှုဆိုင်ရာအခွင့်အလမ်းတွေဆုံးရှုံးခဲ့ရတာကြောင့်ပြိပကအလွန်မြမဥပဒေမူကြမ်းကိုပြန်လည်ပြင်ဆင်တဲ့အခါမှာအမျိုးသမီးတွေရဲ့အခွင့်အရေးတွေနဲ့ဥပဒေအကာအကွယ်ရရှိဖို့လဲဆွေးနွေးပွဲစကားဝိုင်းတွေနဲ့လူမှုကမ်ပိန်းတွေကနေတဆင့်ကြိုးပမ်းနေကြတယ်လို့ဦးဆောင်ကျင်းပခဲ့တဲ့မြမအမျိုးသမီးများတမကဖြစ်တဲ့ Women's Women Union ကတဆင့်သိရပါတယ်ရှင်စစ်ကောင်စီရဲ့ဖိနှိပ်မှုတွေကိုငုံခံနေမယ်ဆိုရင်စီးပွားရေးပညာရေးကျန်းမာရေးတွေမှာအဆိုးဆုံးအခြေအနေကိုရင်ဆိုင်လာရတော့မှာဖြစ်တယ်လို့ပြည်သူလူထုဟာငုံမခံမဲနဲ့တုံ့ပြန်တော်လှန်ကြဖို့အတွက်ကိုအမျိုးသမီးတပိတ်ခေါင်းဆောင်တဦးကပြောဆိုလိုက်ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။သခိုင်းတိုင်းရင်းမပင်မြို့နယ်ရွှေနွယ်သွေးတပိတ်စစ်ကြောင်းတွင်အခုလိုပြောလိုက်တာပါ။တော်လှန်ရေးမှပါဝင်သည်ဖြစ်စေမပါဝင်သည်ဖြစ်စေပြည်သူကိုရန်သူလို့သဘောထားနေရဲ့စစ်ကောင်စီကတော့တွေ့ရင်ဖိနှိပ်မှာပဲဒါကိုကျွန်တော်ပြည်သူလူထုကကောင်းကောင်းသဘောပေါက်ဖို့လိုအပ်ပါတယ်တောင်းပြမှာလားငုတ်ခံမှာလားကျွန်တော်မှရွေးချယ်ကြအများကြီးရှိဒီနှစ်ခုတွေကတစ်ခုကိုပဲရွေးချယ်ရမှာကျွန်တော်ငုတ်ခံလိုက်မယ်ဆိုရင်တော့ကျွန်တော်နောင်လာမဲ့တားဆင်ငေးဆက်ဘဝတွေရဲ့အနာဂတ်တွေကမတွေ့ရကြဖြစ်သွားလိမ့်မယ်ချက်ချောင်ကြနေတဲ့ပညာရေးမှာကျွန်တော်နိုင်ငံကချက်ချောင်ကြနေတဲ့ပညာရေးမှာနောင်လာမဲ့အနာဂတ်တွေပညာသင်ကြားရလိမ့်မယ်ဒီချက်ချောင်ကြနေတဲ့ကျမကြီးဆောက်ရှောက်မှုမှာပဲကျွားတို့လူလူတွေကျမကြီးဆောက်ရှောက်ခွင့်ရလိမ့်မယ်ပြီးရင်ချက်ချောင်ကြနေတဲ့စီးပွားရေးလက်ရှိမြန်မာနိုင်ငံမှာဒေါ်လာဈေးတွေတက်ပြီးတော့မြန်မာငွေကြေးတန်ဖိုးကထိုးကြနေတာကိုကျွားတို့လူလူတွေအားလုံးရင်ဆိုင်နေရတယ်ကျွားတို့ဒီတိုက်ပွဲမှာငုတ်ခံလိုက်မယ်ဆိုရင်ဒီချက်စိုးတာတွေပဲကြုံကြရမှာဒီချက်ကောင်းတာဆိုတာအိမ်မက်ထဲတောင်ထက်မက်လို့မရတဲ့အနေထားကိုရောက်သွားပါလိမ့်မယ်မြန်မာတိုင်းနိုင်ငံလုံးလူမှုတပိတ်တွေပြုလုပ်ယုံထကြရမယ်လို့လဲဆိုပါတယ်။ကျေးလက်လူမှုတွေအနေနဲ့ကလည်းစ조사ပြီးတော့ယုံထပေးဖို့လိုအပ်တယ်။ကျွန်တော်လမ်းမတွေပုံမှန်လူမှုတပိတ်တွေအင်အားကောင်းကောင်းနဲ့ပြန်လည်ခြစ်တက်ပေးနိုင်ဖို့လိုအပ်တယ်။စစ်ကောင်စီကကြောက်တာသူတို့တွေကိုမိုင်းဆွဲမှကျွန်တော်တွေကြောက်ချစနစ်နဲ့တော်လန်တိုက်ခိုက်တာတခုလည်းဟုတ်ပဲကြောက်တာမဟုတ်ဘူး။လမ်းမကောကနေပြီးတော့ဒို့ရေးဒို့ရေးကြွေးကြော်တဲ့နေရာလဲသူတို့ရှင်ဝါကိုထိုးနှက်တဲ့လက်သီးချက်တွေပဲဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီတို့လူမှုတွေကရမဘောတပိတ်ကအရေးမပါတာတော့သူများတွေကလက်ညှိုးခွင့်နေပြီကိုကြိုင်တီနှစ်သုံးချောင်းထောင်းနေတုံးလားဆိုပြီးတော့မှအမြင့်နေမမဖို့လိုအပ်တယ်ပြီးရင်ကျွန်တော်လူတို့အချင်းချင်းကြားမှာဝိဝါဒတွေမကွဲလဲဖို့လိုအပ်တယ်ဘယ်အစိုးရကဘယ်လောက်ထိလုံနိုင်လဲဘယ်အစိုးရကဘယ်လောက်ထိမလုံနိုင်ဘူးမင်းတို့လမ်းစဉ်ကမကောင်းဘူးငါတို့လမ်းစဉ်ကကောင်းတယ်ဆိုတာမျိုးမရှိဘူးကျွန်တော်တော်လိုက်ရင်မှတော်လိုက်ရင်မန်တိုင်အသီးသီးကအရေးကြီးတယ်ဒီနေ့ဒီအချိန်ထိဒေါက်တာကြီးတွေအဖြစ်နဲ့ထောက်ခံပေးထားတဲ့ကျွန်တော်တို့ဒေါက်တာအသီးသီးကနေပြီးတော့အရေးကြီးတယ်ဒီဒေါက်တာအသီးသီးကိုလူတို့ကလည်းကြားခံပြီးထောက်ပေးလို့ရမှာလူတို့တွေမပါဝင်တော့ဘဲနဲ့ဒေါက်တာတခုခုကတာပြိုကျသွားမယ်ဆိုရင်ကျွန်တော်ရဲ့တော်လှန်ရေးဟာနောက်ကိုပဲနောက်ဆောင်ကိုပဲပြန်သွားပြီးအီလဲလဲလိုက်သွားလိုက်မယ်ရှေ့ကိုရောက်မှာမဟုတ်ဘူးပြီးရင်ကျွန်တော်တို့ရဲဘော်အချင်းချင်းတော်လှန်ရေးအစိုးရအချင်းချင်းအချင်းချင်းတိုက်ခိုက်နေရင်အရေးတစ်ခုကိုရောက်မှာမဟုတ်ဘူးကျွန်တော်တွေအီလဲလဲနဲ့ပဲလိုက်နေနိုင်မယ်အဲ့လိုအဖြစ်ခံလို့မရဘူးကျွန်တော်တွေအရေးတစ်ခုကိုရောက်ဖို့အတွက်လူမှုအားတွေအများကြီးလိုအပ်တယ်လူမှုတွေကလည်းဒီထက်ပိုပြီးတော့ယုံထပေးဖို့လိုအပ်တယ်ကျွန်တော်တွေနိုင်ငံရေးရာရောစစ်ရေးရာရောဟန်ချက်ညီညီတွားနေမှညံ့ညံ့အောင်ဝဲရမယ်ဒီတော်လှန်ရေးမှာကျွန်တော်လူမှုတွေဒီထက်မကတဲ့အင်အားတွေနဲ့ပူးပေါင်းပေါင်းပေးကြပါလက်မဘောကလူမှုတပိတ်တိုက်ပွဲအပအဝင်စီရီယံထောက်ပံ့ရေးပြီးရင်ကျွန်တော်ရဲ့ဒေသခံကောက်ပဲတံရောသားတွေကိုကုညီထောက်ပံ့ရင်ပြီးရင်ဘွိုင်းကလို့ခေါ်တဲ့ဘူတပိတ်တွေဒါတွေကိုလည်းဘူတပိတ်တွေကိုလည်းအချိန်ပြင့်ပြီးတော့24နာရီလုံးလူတို့တည့်ရလုံးအဖမ်းလုံးဝမခံနိုင်ရတဲ့နီလန်းဒီနီလန်းတွေမှာလည်းဒီထက်ပိုပြီးတော့အားစိုက်ပေးကြပါလို့ပြောကြရင်းနဲ့ညီကောင်ချုပ်ပါရှင် PDF တွေနဲ့ CDN တွေကိုငွေကြေးတွေလှူဒန်းကြဖို့လည်းပ
ြောဆိုသွားခဲ့ပါရခင်ဗျာကျွန်တော်မောင်တူပါစစ်ကောင်စီကရုရှားကနေပြီးတော့73စီဝယ်ယူတင်သွင်းမယ်လို့ပြောပြီးတဲ့နောက်73စီဒလီတာကို3000ကျော်အထိမြင့်တက်လာတယ်လို့ဝယ်ယူသူတွေစီကနေသိရပါဗျ။ပြီးခဲ့တဲ့အောက်တိုဘာ18ရက်နေ့ကဒုတိယဗိုလ်ချုပ်ကြီးညိုစောပါဝင်တဲ့10ဦးကိုရုရှားနိုင်ငံက73စီဝယ်ယူတင်သွင်းဖြန့်ဖြူးနိုင်ဖို့ကော်မတီဖွဲ့ပေးပြီးတပတ်အကြာအခုလို73စီဈေးနှုန်းတွေမြင့်တက်လာခဲ့တာဖြစ်ပါတယ်။စက်သုံးစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီရဲ့ဩဂုတ်လ24ရက်နေ့ထုတ်ပြန်ချက်အရရန်ကုန်မှာရိုးရိုးဒီဇယ်တလီတာ3000ကျပ်ဖြစ်ပြီးတော့နေပြည်တော်နဲ့မန္တလေးမှာ3045ကျပ်နဲ့3040ဖြစ်ပါတယ်။ပရီမီယံဒီဇယ်တလီတာကိုတော့ရန်ကုန်မှာ3080ကျပ်ဖြစ်ပြီးနေပြည်တော်နဲ့မန္တလေးမှာတလီတာကို3125ကျပ်ဖြစ်ပါတယ်။ဒီဇယ်ဈေးမြင့်တက်လာလို့ကုန်တင်ရှင်ပေါင်းတွေအရင်ကထက်တွက်ချေမကိုက်တဲ့အတွက်ကြောင့်ခက်ခဲဖြစ်နေပြီးတချို့ကတော့လုပ်ငန်းကိုနားထားရတယ်လို့ကုန်တင်ရှင်ပေါင်းတူကပြောပါရယ်ရန်ကုန်မှာဓာတ်ဆီ92လီတာကို2440ကျပ်အထိဖြစ်လာပြီးတော့ဓာတ်ဆီ95လီတာကတော့2525ကျပ်အထိကိုရောက်ရှိလာခဲ့တာဖြစ်ပါရယ်ဓာတ်ဆီဈေးက73စီဆိုင်နေမှာသာ2440ဖြစ်နေပေမဲ့ပြင်ပလမ်းဘေးစီဆိုင်နေမှာတော့တလီတာကို2800နီးပါးရှိတယ်လို့ဆိုင်ကယ်ကယ်ရီသမားတူကပြောပါရယ်ရှင်စကိုင်းတိုင်းမော်လိုက်မြို့အနီးမှာဩဂလ25ရက်နေ့မနက်ကအင်အားရဂျစ်စတာစကိ 5.2 အဆင့်ရှိတဲ့အင်အားအသင်းတင်ရှိမြင်းကလေးတစ်ခုလှုပ်ခတ်သွားခဲ့တယ်လို့မိုးစလဌာနကသတင်းထုတ်ပြန်ပါတယ်။ဒီကနေ့မနက်4:18မိနစ်ကျော်လောက်ကတမူးမြင်းကလေးစခန်းကနေအရှိတောင်ဘက်34မြန်မာနိုင်ငံပြည်တွင်းမော်လိုက်မြို့ရဲ့အရှိမြောက်ဘက်22မိုင်ခန့်အကွာမြောက်လက်တီတွတ် 23.84 ဒီဂရီအရှိလောင်တီတွတ် 94.69 ဒီဂရီအနက်85ကီလိုမီတာကိုဗဟိုပြုပြီးတော့မြင်းကလင်းလှုပ်သွားတာဖြစ်ပါတယ်။အဆိုပါမြင်းကလင်းလှုပ်ခဲ့မှုကြောင့်ထိခိုက်ပျက်စီးမှုအခြေအနေတွေသတင်းတွေကိုတော့မကြားသေးရသေးပါဘူးရှင်။ TV ရုပ်မြင်သံကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်။ကျမတို့ခိုင်ပန်းလူပါ။